အားလုံးပဲမင်္ဂလာပါအင်းမြင့် education မှာဒီနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ lesson 2ပဲဖြစ်ပါတယ်ဆရာတို့ worksheet 1ကိုရောက်ပါပြီလေ့ကျင့်ခန်းပုံစံလေးကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာဆိုရင်အောက်ပါတို့ကိုမှန်လျင်မှန်မှားလျင်မှားဟုရေးပါလို့ပြောထားပါတယ်နံပါတ်ကကြီး 60/81 into သောထက်ကိန်းမှာ -2/3 the whole power 4ဖြစ်သည်လို့ပေးထားပါတယ်အခြေ minus ဖြစ်ခဲ့ရင်ထက်ညွှန်းကိုကြည့်ပါတယ်စုံငိမ်းဖြစ်သည့်အတွက် plus နဲ့ထွက်ပါမယ်မှန်ပါတယ်2လေးဓာတ်သည်60မှာ3လေးဓာတ်သည်81ပဲဖြစ်ပါတယ်ထို့ကြောင့်နံပါတ်ကကြီး၏အဖြေသည်မှန်ကန်မှုရှိပါတယ်နံပါတ်ခါခွေ 0.5 the whole ကျုကိုရှင်းလျင် 1.25 ရသည်လို့ပေးထားပါတယ် 0.125 ရမှာပါမှားပါတယ်ထို့ကြောင့်မှားလို့ထည့်ပေးလိုက်ရင်ရပါပြီနံပါတ်ကငယ်-1/2 the whole power 5 အဖြေမှာ -1/32 ဖြစ်သည်လို့ပေးထားပါတယ်အခြေ minus ဖြစ်ခဲ့ရင်ထညွှန်းကိုကြည့်ပါတယ်မာကိန်းဖြစ်သည့်အတွက် minus နဲ့ထွက်ပါမယ်2 5ဓာတ်သည်32ပါအဖြေသည်မှန်ပါတယ်ထို့ကြောင့်မှန်လို့ထည့်ပေးလိုက်ရင်ရပါပြီနံပါတ်ကကြီး-243 သည် 3 power 5 နဲ့2သည်မှားပါတယ်ဆရာတို့မှားလို့ထည့်ပေးရင်ရပါပြီနံပါတ်က2 power 8/3 ကျုကိုရှင်းလျင်2 power -5 ဖြစ်သည်လို့ပေးထားပါတယ်အမှန်တကယ်ဒီ2 power 5ရရမှာပါ -5 လို့ပြောသည့်အတွက်မှားပါတယ်ဆရာတို့မှားလို့ထည့်ပေးလိုက်ရင်ရပါပြီဒီနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ